ကိုင်းတိုင်းထဲမှာတော့တိုက်ပွဲတွေစစ်ရေးပဋိပက္ခတွေကနေစဉ်ဖြစ်ပွားနေပြီးစစ်တပ်ရဲ့လူခွင့်ချိုးဖောက်မှုတွေကလည်းတစ်နေ့ထက်တစ်နေ့ပိုပိုပြီးတော့ဆိုးရွားလာနေပါတယ်။တရင်တပ်မတွေအများပြားနဲ့မြေပြင်ထိုးစစ်တွေအပြင်လေရင်ကနေရောထိုးစစ်ဆင်မှုတွေကြောင့်လူသေဆုံးမှုစစ်ပေးဆောင်လူဦးရေနေအဆောက်အုံပျက်စီးမှုတွေကတနိုင်ငံလုံးအတိုင်းအတာနဲ့ဆိုရင်အများဆုံးဖြစ်နေပါတယ်။စကိုင်းတိုင်းတစ်ကနောက်ထပ်ထူးခြားတဲ့တစ်ခုကတော့လူသက်ဘလူးလို့ခေါ်တဲ့တပ်မလက်ရွေးစင်ဘလူးစစ်ကြောင်းရဲ့လူမဆန်တဲ့လူသက်မဒိန်ပြုကျင့်မှုတွေပဲဖြစ်ပါတယ်။သူတို့တွေကဘလိုမျိုးလူခွင့်ရေးချိုးဖောက်မှုတွေကိုလုပ်နေသလဲ။အရသာပြည်သူတွေအပေါ်အကြမ်းဖက်မှုတွေလူခွင့်ရေးချိုးဖောက်မှုတွေစစ်ရာဇဝဲမှုတွေကိုစိတ်ကြိုက်လှုပ်ဆောင်နေတဲ့ဘလူးစစ်ကြောင်းကိုဖွဲ့စည်းထားတဲ့စစ်ကောင်စီရဲ့ရည်ရွယ်ချက်ကဘာလဲ။စာရာတွေကိုတင်ဆက်ပေးထားပါတယ်။စကိုင်းတိုင်းဒေသကြီးအတွင်ပြည်သူတွေကိုရဲရဲဆက်ဆက်ခေါင်းဖြတ်တက်တဲ့စစ်ကြောင်းအစူးလိုက်အပြုံလိုက်တက်တဲ့စစ်ကြောင်းမဒိမ့်မှုတွေကိုကျူးလွန်နေတဲ့စစ်ကြောင်းလို့ဆိုလိုက်တာနဲ့လူတွေကဆူဆူရွရွနာနာကြီးကြီးအမတ်ရနေတဲ့စစ်ကြောင်းတစ်ကြောင်းကတော့ဘလူးစစ်ကြောင်းပဲဖြစ်ပါတယ်။ရဲဆက်မှုအပေါင်းတရဖူစောင်းထားတဲ့ဒီဘလူးစစ်ကြောင်းကအခုနှစ်ဩဂတ်လတတိယအပတ်ကနေစက်တင်ဘာလဒုတိယပတ်လောက်ထိစကိုင်းရွှေဘိုဝက်လက်နယ်တွေထဲစစ်ကြောင်းထိုးဝင်ရောက်ပြီးတဲ့နောက်ပြည်သူတွေကိုရဲရဲဆက်ဆက်တက်ဖြတ်ခဲ့ပါတယ်။မန်လေးရွှေဘိုမြစ်ကြီးနားယထာတန်လန်းပြုပြင်နိုင်ရေးစစ်ကောင်စီဘက်ကလှုပ်ဆောင်နေရမယ်။အဲ့ဒီလုပ်ငန်းစဉ်မစ်ရှင်အောင်မြင်နိုင်ရေးစစ်ကြောင်းခုနှစ်ကြောင်းအသုံးပြုပြီးတော့နေမြေရှင်းလင်းရေးကိုဩဂတ်လ21ရက်နေ့ကစပြီးစက်တင်ဘာလ17ရက်နေ့လောက်အထိလှုပ်ဆောင်ခဲ့ပါရယ်။စစ်ကြောင်းခုနှစ်ကြောင်းတဲကဘလူးစစ်ကြောင်းရဲ့စိုးသွမ်းရက်စက်မှုတွေကတော့လူထုကိုမေးမရနိုင်တဲ့စိတ်ဒဏ်ရာတွေကိုထင်ကျန်ရစ်စေခဲ့ပါရယ်။ပထမ21ရက်ကနေပြီးတော့စဝင်လာတာဒီစကိုင်းချုပ်ဆက်ဝလက်နယ်ချုပ်ဆက်ကိုဝင်လာတာ21ရက်မှာတော့သူတို့ဒီလူသားဦးကိုအမှားပဲတနေရာတော့ပဲအစီလိုက်ပြုံလိုက်သူတို့ဆက်ဖြတ်ပြီးတော့ခနာကူနဲ့ဇက်နယ်ကိုတခြားဒီဇက်ဖြတ်ပြီးတော့ဒီဇက်ကိုတခြားနေရာမှာချိတ်ပစ်ထားခဲ့တယ်ကျင်းပစ်ထားခဲ့တယ်နေထားပြီးအလူကွေချုပ်ဖောက်မှုကအဲ့မှာစပြီးလှုပ်လာတာပေါ့အဲ့ဒါတော့ဘလူးစစ်ကြောင်းပေါ့အဲ့ဒါကခန်းတော်စိတ်စကိုင်းတိုင်းဝါမှာစရောင်တိုက်မယ်ညောင်ချမ်းမှာဖြစ်တယ်လားကြအပြင်ဝက်လက်နဲ့ကြီးကန်းတောင်နဲ့ကြီးကန်းမြောက်ရွာကအပြစ်မဲ့ပြည်သူတွေကိုလည်းရဲရဲဆက်ဆက်တက်ဖြတ်ခဲ့သေးတယ်လို့ကိုနိုင်ကြီးကဆက်ပြောပါရယ်26ရက်နေ့မှာကျွန်တော်ဝက်လက်မြို့နယ်အတွင်းမှာရောက်ရှိလာပြီးတော့ကြီးကန်းတောင်ရွာနဲ့မြောက်ရွာကိုသူတို့စစ်ကြောင်းဝင်လာပြီးတော့ကြီးကန်းတောင်ရွာကပြည်သူ့နှုတ်ဦးကိုလည်းအလိုပဲတက်ဖြတ်တယ်အဲဒီခါကြီးကန်းမြောက်ရွာကိုရောက်လာတဲ့အချိန်မှာကြီးကန်းမြောက်ရွာကမိသားစုဝင်၄ဦးကိုသူတို့ကဖမ်းဆီးပြီးတော့တက်ဖြတ်ပြီးတော့အမျိုးသမီးနှစ်ဦးနဲ့ဟောနဲ့အမျိုးသမီးတဦးကိုတော့အဲမရင်းကျင်ပြီးနှစ်ဦးကျင်တာပေါ့နော်ဟုတ်မရင်းကျင်ဆိုင်ရတာတော့တဦးကိုလည်းအာမပြုကျင်ပြီးတော့သူတို့အဲဒီပဖွေမရာတွေမရင်းကျင်ပြီးမဖွေမရာပြုလုပ်ပြီးတော့ပဲသူတို့မိမအင်္ဂါတွေကိုတခြားချွေမှုတခုကိုမဆိုင်နိုင်ထိုးသွင်းပြီးတော့သူတို့အဲ့လိုလုပ်ပြီးတော့လေသွင်းကိုဓာတ်နဲ့ဖိတက်သွားတယ်လေဟုတ်ကဲ့အဲ့မှာလည်းအဲ့မှာလေးဦးတက်ခံလိုက်ရတယ်ဒီကံရောက်သွားမှာကြည့်ကံတော်ရနှစ်ယောက်လည်းအဲ့မှာကျွန်တော်တို့အဲ့မှာလည်း6ဦးတက်ဖြတ်ခံလိုက်ရတာပေါ့မရင်းချစ်အသက်ခံလိုက်ရတဲ့အမျိုးသမီးနှစ်ယောက်တည်းကတစ်ယောက်ကတော့မိမကိုမိမအင်္ဂါတည်းကို royalty အချိုရည်ဘူးထဲ့သွင်းထားပြီးလေဘင်းကိုဓာတ်နဲ့လီတက်သွားခဲ့တဲ့အချက်လက်ကိုလည်းရရှိထားတယ်လို့ဒေသတွင်းမှာရှိတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူတွေကအတည်ပြုပြောပါတယ်ဘလူးစစ်ကြောင်းရဲ့ဝက်လက်မြို့နယ်အတွင်းစစ်ရာဇဝဲမှုချိုးဖောက်ခဲ့တဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့ဝက်လက်မြို့နယ်ပကဖတာဝန်ရှိသူတွေအနေနဲ့တက်တဲ့အချက်လက်တွေကိုကောင်းကောင်းသိသိထားတယ်လို့ဆိုပါတယ်ဝက်လက်မြို့နယ်ထဲဘလူးစစ်ကြောင်းအပါအဝင်ခမရ938ခမရ364 469ခမရ12ရွှေဘုံမြို့အမှတ်10စစ်လက်ကျင့်ရေးတပ်931တပ်တို့ကလမ်းကြောင်း3ကြောင်းခွဲဝင်လာတာဖြစ်တယ်လို့ဝက်လက်ပကဖတာဝန်ရှိသူတွေနဲ့စစ်ဆောင်တွေကိုကူညီပေးနေသူတွေဟာပြောပါတယ်ဘလူးစစ်ကြောင်းက2022ခုနှစ်ကတည်းကအခုနှစ်2023ခုနှစ်အထိနယ်လက်စစ်ရေးလှုပ်ရှားနေတဲ့စစ်ကြောင်းတစ်ကြောင်းဆိုရင်လည်းမမွားပါဘူးမိကုံရန်ကုန်ရက်ဆက်ပြီးနယ်လက်စစ်ရေးလှုပ်ရှားလူသက်နေတဲ့ဘလူးစစ်ကြောင်းပဲဖြစ်ပါတယ်ပြီးခဲ့တဲ့2022ခုနှစ်ကတည်းကစကိုင်းတိုင်းအတွင်းစစ်ရေးလှုပ်ရှားမှုတွေကိုပြုလုပ်လာခဲ့ပြီးရောက်လေရရနေရာဒေသတွေမှာပြည်သူတွေကိုရဲရဲဆက်ဆက်တပ်ဖြတ်ခဲ့တဲ့စစ်ကြောင်းတစ်ကြောင်းပဲဖြစ်ပါတယ်ဒီဘလူးစစ်ကြောင်းကသူတို့ဝင်ရောက်လာတဲ့နေရာတွေမှာတခြားစစ်ကြောင်းတွေလိုရွာတွေကိုမီးရှို့တာမြေပြင်မှာစစ်ရေးလှုပ်ရှားတာတွေကိုမလုပ်ဘူးလို့ဆိုပါတယ်။လုံးဝမြေပြင်မှာစစ်ရေးလှုပ်ရှားမှုမရှိဘူး
ยาลูกจะได้เช่นนี้แม้อายุส่วนเลี้ยงจริงมั้งเนาะสำเนาที่เนี่ยน่ามาเลยดูสิ่งเหล่านี้คือเราดีดีเอชเอเขาเองอาจจะน่าเช่นนี้มาเลยดูสิ่งเหล่านี้เลยไม่ได้เจอดูที่อะไรที่มาวันยังสิ้นเนี่ยเราได้ดูสิ่งเหล่านี้เลยเมื่อเรื่องเดียวกูที่อะไรที่มาวันยังสิ้นเนี่ยเราได้ดูสิ่งเหล่านี้เลยเมื่อเรื่องเดียวกูที่อะไรที่มาวันยังสิ้นเนี่ยเราได้ดูสิ่งเหล่านี้เลยเมื่อเรื่องเดียวกูที่อะไรที่มาวันยังสิ้นเนี่ยเราได้ดูสิ่งเหล่านี้
ခံမလို့မရတာဖြစ်ပြီးတော့ကျူတင်ဆစ်ဆောင်ရတဲ့ကိစ္စတွေတော့ကြုံရတာပေါ့ဒီဘလူးစစ်ကြောင်းကလူသက်မဒိန်းကျင်တာကိုပဲတီးတန့်လုပ်တဲ့စစ်ကြောင်းဖြစ်တယ်လို့လည်းပြောပါတယ်ဒီတီးသူပဲဖြစ်နေဖြစ်နေပေစီဖက်ဖြစ်နေဖြစ်နေသူတို့တွေ့တယ်ဆိုလို့ရှိရင်တက်တယ်ပေါ့နော်ပြီးလို့ရှိရင်သူတို့လက်ထဲဖမ်းမိဖမ်းမိသွားတယ်ဆိုလို့ရှိရင်ဒါဟိုယောက်ျားလေးတွေဆိုလို့ရှိရင်တော့ဟောတီးကျဖက်ဖြစ်ဖြစ်ပါပဲဖြစ်ဖြစ်သိဟိုမတက်ညာဘူးအဲ့လိုမျိုးရဲရဲဆက်ဆက်တက်တယ်အဲ့လိုမျိုးသူတို့ကကြတော့သူကဘယ်လိုလဲဆိုတော့ဟိုမိရှို့တာတွေဖြတ်စည်းတာတွေမလုပ်ဘူးမလုပ်ဖဲနဲ့လူတက်တာတီးတန့်တယ်တက်တာမှရိုးရိုးတက်တာမဟုတ်ရဲရဲဆက်ဆက်ရဲရဲဆက်ဆက်ကိုတက်တာအဲတက်တာဆိုကြအဲပြည်သူတွေကလည်းအဲသူတို့ဘလူးစစ်ကြောင်းဆိုလို့ရှိရင်ဟိုကသူတို့ကတားကြောက်တယ်ဘလူးစစ်ကြောင်းလာမယ်လမ်းဆိုရင်ဟိုကသူကသိွားကြော၂ွားကြော၃ွားကြော်လောက်ကစပြီးတော့ကျူပြီးတော့ရှောင်ကြတာဘာလို့လဲသူတို့နဲ့တွေ့ပြီဆိုရင်ဒီကဘောအသက်ခံရမယ်ဆိုတဲ့ဟာကိုသိထားတဲ့အတွက်ကြောင့်မဟုတ်လို့အဲဒါကစစ်သားကံကြီးရဲ့စိတ်ပေါ့ဗျာဟုတ်2023ခုနှစ်မတ်လ30ရက်နေ့တုန်းကလည်းစကိုင်းတိုင်းမြောင်မြို့နယ်ထဲကိုစစ်ကြောင်းထိုးလာတဲ့အချိန်အဲ့ဒီဘလူးစစ်ကြောင်းကပြည်သူ့ကာကွယ်ရေးတပ် PDF စကိုင်းခရိုင်တရင်အမှတ်၁ရဲ့ဒုတိယတရင်မူဘိုးစင်ရိုင်းကိုတိုက်ပွဲအတွင်းမှာဖမ်းမိပြီးတော့ခေါင်းဖြတ်တက်ခဲ့ပါတယ်။ဘိုးစင်ရိုင်းကတော့မြောင်မြို့နယ်ထဲပထမဆုံးခေါင်းဖြတ်တက်ခံလိုက်ရတဲ့သူပဲဖြစ်ပါတယ်။ဒီဘလူးစစ်ကြောင်းက2023ခုနှစ်ဖေဖော်ဝါရီလ25ရက်နေ့ညပိုင်းမှာမြေမှုမြို့နယ်မြောက်ပိုင်းမှာရှိတဲ့ပဒတ်တိုင်းရွာကိုစီးနင်းတဲ့အချိန်မိုင်းဆွဲတိုက်ခိုက်မှုကြိုးပမ်းတဲ့ကာကွယ်ရေးတပ်ဖွဲ့ဝင်ကိုမော်ကွန်းဆိုတဲ့သူကိုလည်းအပိုင်းပိုင်းခုတ်ထစ်ပြီးတော့တပ်ဖြတ်ခဲ့ပါတယ်။ကိုမော်ကွန်းကိုခုတ်ထစ်တပ်ဖြတ်ခဲ့တဲ့အဲ့ဒီစစ်ကြောင်းကဖေဖော်ဝါရီလ26ရက်နေ့မှာတော့ကန်တော်ရွာကိုဆက်လက်စီးနင်းတဲ့အချိန်အသက်15နှစ်အရွယ်ကိုလမင်းစိန်ခေါ်ဖိုးစိန်အသက်18နှစ်အရွယ်ဖိုးကဲအသက်19နှစ်အရွယ်တွေဖြစ်တဲ့ကိုမျိုးစင်နဲ့ကိုဇော်မျိုးတန်းတို့ကိုလည်းခေါင်းဖြတ်တက်ခဲ့ပါတယ်။သူတို့ထဲမှာတော့ပြည်သူ့ကာကွယ်ရေးအဖွဲ့ဝင်တွေပါဝင်တယ်လို့ဆိုပါတယ်။အဲဒီနောက်ဖေဖော်ဝါရီလ28ရက်နေ့မှာတော့မြင်းမှုမျိုးနဲ့အရှိတ်ဘက်မှာရှိတဲ့စကိုင်းမျိုးနဲ့တာတိုင်းရွာကိုဆက်လက်စီးနင်းခဲ့ပြီးနောက်ဒေသခံရွာသား18ယောက်မတ်လ5ရက်နေ့မှာတော့မြင်းမှုမျိုးနဲ့လက်ကပင်ရွာကို2ရက်ကြာစီးနင်းတဲ့အချိန်ဒေသခံရွာသား10ယောက်ကိုအစုလိုက်အပြုံလိုက်တက်ဖြတ်ခဲ့ပါလက်ကပင်ရွာကိုစီးနင်းတဲ့အချိန်ရွာဦးကျောင်းနိုင်ဆရာတော်နဲ့အရက်သား၄ယောက်ကိုစစ်ကြောင်းနဲ့အတူဖမ်းသွားပြီးတပ်ဖြတ်ခဲ့တဲ့စစ်ရာဇဝတ်မှုတွေကိုလည်းကျူးလွန်ခဲ့တဲ့ဖြစ်စဉ်မှာပါဝင်ခဲ့တဲ့စစ်ကြောင်းဖြစ်ပါတယ်။ကိုစင်ရင်းကိုလည်းသူတို့အဲ့လိုမျိုးတက်တက်ပြီးတော့ဟိုခေါင်းကိုမပြတ်မချက်ခုတ်ချက်နေနော်။အဲ့ဒါဆိုတော့ကျွန်တော်တို့ဒုံးမတန်ရလိုက်တဲ့အတွက်ကြောင့်မလို့ဒါကျွန်တော်တို့ကဟိုသတိထောက်တာခိုင်းလုံသွားတာပေါ့ဗျာနော်။မပြတ်မချက်ဖြတ်နေတယ်ဖြတ်ပြီးသွားတဲ့ခေါင်းကိုလည်းသူတို့ခေါင်းကြီးကိုသူတို့ယူသွားတယ်ယူသွားပြီးတော့ကျွာအဲ့ဒီကျွန်တော်တို့ဆွဲလဲဟိုရွာပေါ့ဗျာအဲ့ဆွဲလဲဟိုရွာရဲ့ဒီချန်စီဟိုမှာကောင်းကိုချိန်ထားခဲ့အဲ့လိုမျိုးလုပ်တယ်ယောက်ျားလေးဆိုလို့ရှင်လဲအဲ့ပိုက်တွေဖောက်တယ်ဥတွေထုတ်တယ်ပြီးလို့ရှင်ပိုးရင်းဥပါရဲဟိုရောက်ဟိုအမျိုးသားအင်္ဂါတွေဖြတ်တယ်အဖြတ်ပြီးပါဇက်တွေထိုးထည့်တယ်အဲ့လိုမျိုးတွေလုပ်တယ်ကောင်းတွေဖြတ်တယ်အဲ့လိုမျိုးဖြတ်ပြီးလို့ရှင်လဲဒီတိုင်းဖြတ်ထားခဲ့တာမဟုတ်ဘူးအဲ့ယူသွားပြီးတော့သူတို့ချိန်တဲ့နေရာတွေချိန်ထားအဲ့လိုမျိုးတော်တော်ရက်ဆက်တဲ့လုပ်ရက်တွေကိုပဲလုပ်တယ်စိတ်ကြောင်းလို့ပြောရမှာလေဒီဘလူးစစ်ကြောင်းကဩဂတ်လတဲ့မြောင်မြို့နယ်အတွင်းကိုဝင်ရောက်လာတဲ့အခါမှာတော့နွားကြောင်သားတစ်ယောက်ကိုလေလီဘိုက်ဖောက်ကရဲရဲဆက်ဆက်တက်သွားခဲ့သေးတယ်လို့ကိုနွေဦးကဆက်ပြောပါတယ်ကျွန်တော်မြောင်နယ်ကိုဘလူးစစ်ကြောင်းထပ်ဝင်နေတယ်ဟို၈လပိုင်းနဲ့မှာ၈လပိုင်းနဲ့မှာဝင်လာပေါ့ဗျာနော်နွားကြောင်သားလေးတစ်ယောက်ကိုအဲ့လိုမျိုးဟိုလက်ကန်ကြိုးတုပ်လက်ကန်ကြိုးတုပ်ပြီးလေဘင်းကိုလီတယ်ဘိုက်ကိုဖောက်ပြီးတော့ဦးလေးဆွဲထုတ်တယ်အဲ့လိုမျိုးလုပ်ပြီးတော့တက်ဒါအပြင်ဒီဘလူးစစ်ကြောင်းကပြီးခဲ့တဲ့နှစ်2022ခုနှစ်မေလ10ရက်နေ့တုန်းကလေရေဦးမြို့နယ်မုံတိုင်းပင်ရွာကအရက်သားအယောက်30နီးပါးကိုတပ်ဖြတ်ခဲ့တဲ့စစ်ကြောင်းဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကထုတ်ပြန်ထားပါတယ်ဘလူးစစ်ကြောင်းဆိုတာတိုင်ရင်တပ်ဖွဲ့တစ်ခုတည်းကစစ်ကြောင်းမဟုတ်ပဲတိုင်ရင်တပ်မအတီတီက
lai yue zin pong zan myo ne yue thauk pi su phwet tha de sit chang phit de lo tolan yin tat phwet tchu ga pyo ba de sakai nga tolan yin in a su ri ye pyo su ati pyu che ya ro tat ma ko ko tat ma khun khun tat ma tong tong lao khan tat twi de ga lai yue zin yue thauk tha de a pyin khama ya khun tong nya ko tat yin ga tat ta ri le ba de de lo so ja ba de sakai dai ye u myo ne twin ga de ta khan 26 yauk ko sit kaung si tat ta tchu ga tat phyet khe de phit sin ma yut tan video ne dab bon nwe ga ဘလူးစစ်ကြောင်းမှာပါတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တချို့ကိုနိုင်ငံတော်မှရှိတဲ့ပြည်သူတွေနဲ့မိတ်ဆက်ပေးလိုက်တာပဲဖြစ်ပါတယ်။ဇွန်လ18ရက်နေ့နေ့စွဲနဲ့ရေးသားဖော်ထုတ်ခဲ့တဲ့ RFA သတင်းကစကိုင်းတိုင်းရေဦးမြို့နယ်အတွင်းရွာသားတွေကိုဖမ်းဆီးတပ်ဖြတ်ခဲ့တယ်လို့ယုံကြည်ရတဲ့စစ်သားတွေရဲ့ဗီဒီယိုနဲ့ဓာတ်ပုံတွေကြောင့်နိုင်ငံတော်ကပြည်သူတွေဝမ်းနည်းဒေါသဖြစ်ခဲ့ရပါတယ်။အဲ့ဒီစစ်ကြောင်းကရန်ကုန်အခြေစိုက်အမှတ်လေးစစ်စင်ရေးကုကဲမှုဌာနချုပ်လက်အောက်ခံချင်းမြန်တက်ရင်ခွန်တုံညာရှစ်ပဲဖြစ်ပါတယ်။မော်ဘီမြို့နယ်တိုက်ကြီးမြို့အကြားမှာရှိတဲ့စစ်စင်ရေးကုကဲမှုဌာနချုပ်ဖြစ်ပါတယ်။အဲ့ဒီတက်ရင်ကတပ်သားတွေကလည်းဘလူးစစ်ကြောင်းလို့လူသိများတဲ့စစ်ကြောင်းထဲမှာပါဝင်တယ်လို့စကိုင်းခြေဆိုင်တော်လှန်ရေးအင်အားစုတွေကပြောပါတယ်။အမှတ်လေးစစ်စင်ရေးကုကဲမှုဌာနချုပ်ကချင်းမြန်တက်မှတ်ဌာနချုပ်အတွင်ယူထားတဲ့တိုက်ခိုက်ရေးတပ်ဖွဲ့ဖြစ်ပြီးလှုပ်ရှားတဲ့စစ်တေတာပုံသေးမရှိပဲရန်သူရဲ့အင်အားအပေါ်မူတည်ပြီးတော့လိုအပ်သလိုစစ်ကစားနိုင်အောင်ဖွဲ့စည်းထားတာလို့စစ်ရေးကျွမ်းကျင်သူတွေကသုံးသပ်ကြပါတယ်။သူတို့ရဲ့ဒီစစ်ရေးလုပ်ရင်တခြားစစ်ကြောင်းတွေနဲ့မတူတဲ့ဟာကတော့ဘာလဲဆိုလို့ရှိရင်ဂျူဟာကတော့သူတို့အများရန်ကြောင်းနေပြန်နော်။အများရန်ကြောင်းနေဒါပေမဲ့ပထမကျွန်တော်တို့နဲ့ပထမဆုံးထိတ်တိုက်တွေ့တဲ့ပွဲမှာကတော်တော်ကြီးကြီးတွေ့ခဲ့တယ်။အဲ့ဒီအချိန်တွေတုန်းကဆိုလို့ရှိရင်တော့သူတို့ကသူပြစ်ကိုပြစ်ကိုမှာဟိုသူတို့အသေးမှလည်းမကြောက်ဘူးပြီးလို့ရှိရင်နာမှလည်းမကြောက်ဘူးနော်ဒီတော့ပြစ်နေခတ်နေတဲ့ကြားထဲဟိုကဒီတိုင်းမဟိုမတက်ရပြီးတော့သူတို့ဘက်ကလည်းပြစ်ကိုဘက်ကလည်းပြစ်အဲ့ကြားထဲဟိုကလွတ်တက်တာနော်အဲ့တော့ဟိုသူတို့မှာကကျွန်တော်တို့သိတဲ့ဟာကဒီပင်ရမှာကိုအဲ့လောက်ကြီးစိတ်ဝင်စားဘူးဟိုစိတ်လည်းဝင်စားဘူးကြောက်လည်းမကြောက်ဘူးထိတ်တိုက်တွေးတဲ့တိုက်ပွဲတွေမှာလည်းအကြောက်တရားမရှိ၊နာကျင်မှုကိုမသိ၊တရားမှာကိုမကြောက်တဲ့သူတွေလိုမျိုးမူးယစ်ဆေးကိုတုံးထားတယ်လို့ယူဆရတဲ့ပုံစံတွေနဲ့နယ်လဲလှုပ်ရှားနေတဲ့စစ်ကြောင်းလိုလဲဆိုကြပါရစေ။ဘလူးစစ်ကြောင်းတွေကစစ်သားတွေရဲ့ပုံသဏ္ဍာန်လှုပ်ရှားမှုပုံစံတွေနဲ့ပတ်သက်ပြီးတော့ကုနွေဦးကအခုလိုမျိုးဆက်ပြောပါရစေ။အဲ့ဒီပုံစံဘလူးတပတ်တီပုံစံအတိုင်းပဲကြာနော်။ဒီလောက်ပြင့်နေခတ်နေတဲ့ဂျားတဲ့ဟိုကဟိုမမှန်မချင်းသူတို့ထိလို့လဲမသွားမချင်းအဲ့ဒါဟမ်မပြဘူးဒီတိုင်းပဲပြစ်တတ်တာပေါ့နော်သေးတွေပါတွေတုံးထားတဲ့အမူအရာတိုင်းပဲသေးတုံးထားတဲ့လူဆိုတာနာမလည်းမသိဘူးကျင်မလည်းမသိဘူးပေါ့နော်အဲ့ဒီပုံစံမျိုးအနေထားအတိုင်းဒါဟိုစီးရဲလှောက်ရှားမှုကိုဟိုတွေ့ရတယ်ဘလူးစစ်ကြောင်းကတခြားစစ်ကောင်စီလက်အောက်ခံတပ်ရင်းတပ်ဖွဲ့တပ်မစစ်ကြောင်းတွေနဲ့မတူဘဲကွဲပြားမှုပုံစံနဲ့ပတ်သက်ပြီးတော့လဲကိုနွေဦးကအခုလိုဆက်ပြောပါတယ်တခြားစစ်ကြောင်းတွေဝင်လာတယ်ဆိုလို့ရှိရင်သူတို့အထီးတိုင်းများနေဆိုလို့ရှိရင်လေရင်အကူတွေလာတယ်ကြာနော်ဟုတ်အဲ့မဲ့ဘလူးစစ်ကြောင်းဘလူးစစ်ကြောင်းမှာကြတော့သူတို့ဘက်ကဘလောက်ဆက်ကြကြဘလောက်ဆက်တိုက်ပွဲချင်းကြာနေဘလောက်ဆက်ပြင်းထန်ပြင်းထန်လေရင်ကူပါနဲ့လာတယ်ဆိုတဲ့ဟာမျိုးတော့မတွေ့ရဘူးမတွေ့ရဘဲနဲ့သူတို့ကလည်းအဲ့ကျွန်တော်တို့တော့ပဲအဲ့လိုမျိုးအကုန်လုံးကုန်ရင်တောင်မှသူတို့ကတရားမကြံအကုန်ခံနေဟိုဟိုသေတဲ့ထီသူတို့ကဟိုပြန်ချမယ်ဆိုတဲ့ပုံစံမျိုးနဲ့အဲ့ဒီလိုသိနေတယ်ဘလူးစစ်ကြောင်းဝင်လာပြီလို့အတန်ကြားတာနဲ့အနီးပတ်ဝန်းကျင်ကရွာတွေမှာရှိတဲ့ပြည်သူတွေဟာဘေးလွတ်ရာကိုအမြန်ဆုံးပြောင်းရွှေ့ပြီးတော့လုံခြုံရေးအစစနစ်တကျပြင်ဆင်ပေးရတယ်လို့ဝက်လက်မြို့နယ်ပကဖပြင်ကြားရေးတာဝန်ခံကပြောပါတယ်မိတဲ့သူမှန်ရင်တော်တော်များများကတတ်တာများတာပဲသူတို့နဲ့တွေ့တဲ့သူမှန်ရင်တတ်တာများတော့သူတို့စိုးရင်ကြောင်ကြားစေကတော့ကြီးတာပေါ့လူရှိရတဲ့စစ်ကြောင်းတွေဟာပြည်သူရမှုတစ်ဖွဲ့ဆက်ဆံလာတယ်အဒီရက်ထက်ဒီလိုတက်ဖြတ်မှုအပိုးများလာတာဖြစ်ပြီးတော့ကျွန်တော်လည်းဆေးလုံရှားရတဲ့အတိုင်းတရားဒီလိုအဓိကလွတ်ရာခွဲတော့ဒီလိုလည်းကျွန်တော်တက်နေတဲ့ဘက်ကဆောက်ဆောက်ပြီးတော့လွတ်ရာကိုဆောင်မှုဆိုတဲ့ဟာနဲ့တော့ဖြည့်သိမ်းရတာပေါ့ဩဂတ်စ်လနောက်ဆုံးအပတ်ထဲမှာဝက်လက်နေတဲ့စစ်ရေးလှူရှားလာတဲ့ဘလူးစစ်ကြောင်းထဲမှာတော့အင်အား100လောက်ရှိခဲ့ရာကနေအဲ့ဒီစစ်ကြောင်းဝက်လက်မြို့နယ်ကနေပြန်ထွက်သွားတဲ့အချိန်မှာတော့အင်အား60လောက်နေပဲပြန်သွားရတယ်လို့ဆိုပါတယ်လူထုကိုအကြောက်တရားသွင်းဖို့ရက်ဆက်မှုတွေကိုမီးကုန်ရန်ကုန်လှုပ်နေတဲ့ဒီဘလူးစစ်ကြောင်းကလူထုတွေစီကနေအကြောက်တရားထက်ဆက်ဆုပ်ယွန်ရှာမှုအမုန်းတရားတွေကိုပဲရရှိသွားခဲ့ပါတယ်
စစ်ကောင်စီတပ်ရဲ့ဘလူးစစ်ကြောင်းကကျူးလွန်ခဲ့တဲ့2022ခုနှစ်မေလအတွင်းဖြစ်ပျက်ခဲ့တဲ့ရေဦးမြို့နယ်မုံတိုင်းမြေရွာကအရက်သား30နီးပါးကိစ္စ2023ခုနှစ်ဖေဖော်ဝါရီလအတွင်းမှာဖြစ်ပျက်ခဲ့တဲ့မြင်းမှုမြို့နယ်အတွင်းကအရက်သားပြည်သူတွေတပ်ဖြတ်ခံခဲ့ရတဲ့ကိစ္စမြင်းမှုမြို့နယ်လက်ကပင်ရွာကမေလ5ရက်နေ့မှာဖြစ်ခဲ့တဲ့ဒေသခံရွာသား10ယောက်တို့ကိုအစုလိုက်အပြုံလိုက်တပ်ဖြတ်ခဲ့တဲ့ကိစ္စတွေမတ်လ30ရက်နေ့မှာဖြစ်ခဲ့တဲ့မြောင်မြို့နယ် PDF ဒုတက်ရင်မူဘိုးစင်ရိုင်းနဲ့အဖွဲကိစ္စဩဂတ်စ်လတတိယအပတ်တွင်ဝက်လက်မြို့နယ်တဲကအရက်သားပြည်သူ6ယောက်လယ်လီအသက်ခံခဲ့ရတဲ့ကိစ္စတွေကိုစစ်ကောင်စီကတရင်အမှောင်ချထားပါတယ်စစ်ကောင်စီကသူတို့ဟာပြည်သူတွေကိုအကာအကွယ်ပေးနေတယ်လို့သာဇက်တိုက်ပြောဆိုထားပါတယ်စစ်ကောင်စီတပ်ကကျူးလွန်တဲ့ရာဇဝတ်မှုတွေအပေါ်နိုင်ငံတကာရဲ့အပြစ်ပေးအရေးယူတာကိုရှောင်လွှဲနိုင်ဖို့အတွက်ဒီဘလူးစစ်ကြောင်းကိုစစ်ကောင်စီကဖွဲ့စည်းထားတာဖြစ်နိုင်တယ်လို့မြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ CDSOM တာဝန်ရှိသူကပြောပါတယ်ဘလို့ရည်ရွယ်ချက်လို့ပြောလို့ရနိုင်လဲဆိုလို့ရှိရင်သူတို့ကကြတော့ဟိုရှောင်းလွှဲစရာကိစ္စတခုကိုခံပြီးတာပေါ့ဗျာနော်ဆိုတော့ဟိုဒီကျွန်တော်တို့ဒီစက်ကောင်စီမှာဆိုလို့ရှိရင်လည်းဟိုကျွန်တော်တို့ဒီနိုင်ငံတကာရဲ့ဟိုဂျနီဗာကွန်ဗင်းရှင်းဆိုတဲ့ဟာမျိုးတွေရှိတာပေါ့နော်ဒါပေမဲ့သူတို့ကဒီစစ်တပ်ဆိုတဲ့နာမည်ကိုသိမ်မသုံးမနဲ့သူကဟိုစစ်ကြောင်းတခုပုံမျိုးနဲ့သုံးတာပေါ့သုံးပြီးအဲ့လိုမျိုးတွေလုပ်တယ်အဲ့ဒါကြောင့်မရှင်းရတဲ့အခါဆိုရင်တောင်မှဒီခါကစစ်ကြောင်းတခုအနေနဲ့ဆိုတော့ပုံစံကိုတခြားနီးလမ်းနဲ့ဖြောက်ပြီးတော့စစ်တပ်မဟုတ်တဲ့ပုံမျိုးနဲ့ပြန်ပြီးတော့ပုံသွင်းလို့ရတာပေါ့ဗျာနော်။ဒါအဲ့ဒါကတပိုင်းပေါ့။နိုင်ငံတကာရဲ့အဖြစ်ပေးအရေးယူတာတွေကိုရှောင်လွှဲနိုင်ဖို့အပြင်စစ်ရေးပဋိပက္ခတွေဖြစ်ပွားနေတဲ့ဒေသတွေတဲကအရက်သားပြည်သူတွေကိုတော်လှန်ရေးအဖွဲ့အစည်းတွေနဲ့ပတ်သက်မှုမရှိအောင်ကြောက်လန့်အောင်ချင်းချောက်တဲ့အနေနဲ့လှုပ်ဆောင်ဖို့ဖွဲ့စည်းထားတာလည်းဖြစ်နိုင်တယ်လို့ကိုຫນွေဦးကဆိုပါတယ်။စစ်ကောင်စီရဲ့ဘလူးစစ်ကြောင်းဟာစကိုင်းတိုင်းတဲကရွာတော်များများမှာဒေသခံအရက်သားပြည်သူတွေကိုဖမ်းဆီးပြီးခေါင်းဖြတ်တတ်တာဖြတ်ပြီးသားကောင်းကိုခြံစည်းရိုးတွေမှာချိတ်ဆွဲထားတာဥတွေကိုထုတ်လက်ခြေတွေကိုဖြတ်တာစတဲ့အကြမ်းဖက်လုပ်ရက်တွေကိုလှုပ်ဆောင်နေတယ်လို့ဒေသအတွင်းကတော်လှန်ရေးအဖွဲ့အစည်းတွေနဲ့အရက်သားပြည်သူတွေကပြောပါတယ်အခုလိုမျိုးလှုပ်ဆောင်နေတာကမြန်မာပြည်သူတွေတမကနိုင်ငံတကာကပါလက်မခံနိုင်တဲ့လုပ်ရက်ဖြစ်တဲ့အတွက်နိုင်ငံတကာခုံရုံးတွေမှာစစ်ကောင်စီကိုအပြစ်ပေးအရေးယူနိုင်ဖို့မျှော်လင့်တယ်လို့ကိုຫນွေဦးကဆိုပါတယ်ဘလူးစစ်ကြောင်းဆိုပြီးတော့လှုပ်လိုက်တဲ့ဟာကအဓိကလှုပ်တဲ့ဟာကတော့ဒါစစ်ကောင်စီပဲကနော်စစ်ကောင်စီကပဲသူကတောင်းလို့တယ်ဒီစစ်ကြောင်းကသူကဒါမျိုးလုပ်ဖို့အတွက်ကိုယ်ပဲဖန်ပြီးလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီဘလူးတွေကိုဒီလိုလုပ်မယ်ပြီးလို့ရှိရင်ဒီအရက်ဆက်ဆုံးလီလန်းနေနဲ့လုပ်မယ်ဆိုတဲ့ဟာကလည်းသူတို့ကိုယ်တိုင်ဖန်ပြီးတော့ပုံသွင်းထားတဲ့ဟာဖြစ်တဲ့အတွက်ကြောင့်မလို့ဒါသူတို့မှာကစစ်ကောင်စီမှာကကျွန်တော်တို့ဒီတာဝန်ရှိတဲ့ဗိုလ်ချုပ်တွေပါလေအားလုံးပါလေသူတို့မှာကလုံးဝဒီဟာရဲ့တာဝန်ခံနေပဲကနော်တာဝန်ခံနေဖြစ်တဲ့အတွက်ကြောင့်မလို့သူတို့ရဲ့ဘလူးစစ်ကြောင်းရဲ့လုပ်ရတိုင်းလုပ်ရတိုင်းဟာသူတို့ရဲ့တာဝန်ဖြစ်တဲ့အတွက်ကြောင့်မလို့ဒါကတော့တန်ရတန်ကြီးအနေနဲ့ကတော့နိုင်ငံတကာခုံရုံးအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ဒါသူတို့ပဲဒါရှင်းဆိုင်ပြီးတော့သူတို့ပဲရှင်းရမယ့်ကိစ္စတွေလို့ပဲဒါဟိုကျွန်တော်ကတော့ဟိုမြင်တယ်အဲမြင်တဲ့အတိုင်းလဲအဲ့လိုမျိုးဖြစ်စေချင်တယ်ပေါ့စစ်ကောင်စီကဖွဲ့စည်းထားတဲ့ဒီဘလူးစစ်ကြောင်းဟာစစ်ရေးပဋိပက္ခဖြစ်ပွားနေတဲ့နေရာဒေသတွေတိုင်းမှာနိုင်ငံတကာကချမှတ်ထားတဲ့လူအခွင့်အရေးနဲ့စစ်ဘက်ဆိုင်ရာစီမံစည်းကမ်းတွေကိုတွေ့ဖယ်ပြီးတော့ရာဇဝတ်မှုတွေကိုပြောင်ပြောင်တင်းတင်းကျူးလွန်နေတယ်လို့တော်လရင်အင်အားစုတွေကပြောပါတယ်စစ်ကောင်စီတပ်ရဲ့လူခွင့်ရေးချိုးဖောက်နေမှုတွေအရက်သားပြည်သူတွေရဲ့အိုးအိမ်တွေကိုမီးရှို့ဖျက်ဆီးမှုတွေရက်ဆက်စွာတပ်ဖြတ်မှုတွေလူသားမျိုးနွယ်အပေါ်ကျူးလွန်နေတဲ့စစ်ရာဇဝတ်မှုတွေကိုပြောင်ပြောင်ကြကြကျူးလွန်နေပြီးအပြစ်ပေးအရေးယူခြင်းတွေကနေကင်းလွတ်နေတာကြောင့်အပြစ်ပေးအရေးယူနိုင်ဖို့နိုင်ငံတကာအနေနဲ့ကူညီလှုပ်ဆောင်ပေးဖို့လိုအပ်တယ်လို့ NUG ကပြောပါတယ်စစ်အာဏာသိမ်းပြီးချိန်ကစပြီးတော့အခုနှစ်ဩဂတ်စ်လအထိရရှိထားတဲ့အချက်လက်တွေအရစစ်ကောင်စီတပ်ကစစ်ရေးပြင်းမဲ့အရက်သားပြင်းမဲ့မခွဲခြားပဲအကြမ်းဖက်တိုက်ခိုက်မှုတွေကြောင့်အရက်သားပြည်သူ4023ယောက်သေဆုံးခဲ့တဲ့အပြင်လူနေအိမ်ဘာသာရေးအဆောက်အုံတွေကိုလည်းလေကြောင်းတိုက်ခိုက်မှုအကြိမ်ကြီး1400ကျော်ပြုလုပ်ခဲ့တယ်လို့ NUG ကဆိုပါတယ်ဘလူးစစ်ကြောင်းရဲ့ရည်ရွယ်ချက်ကတော့ရှုပ်ရှုပ်ထွေထွေမရှိပြည်သူတွေကိုအကြောက်တရားအတွင်းမှာနေထိုင်စေဖို့ရည်ရွယ်တယ်လို့ဒေသအတွင်းမှာလှုပ်ရှားနေသူတွေကဆိုကြပါတယ်ရှင်